တမင်းငင်းစီဂျာနေတိုင်းမှာဖြစ်ပွားခဲ့တဲ့လူတက်မှုကကြည်လူတွေကိုဒီလ22ရက်နေ့မှာစတင်စစ်ဆေးမှုတွေပြုလုပ်တော့မှာဖြစ်တယ်လို့သိရပါဗျ။တမင်းငင်းစီဂျာနေတိုင်းရုံးငန်းတွေမှာကိုရဟင်းဆိုတဲ့သူတက်ခံရတဲ့မှုကိုဒီကနေ့ဇွန်လ22ရက်နေ့မှာ၄ချိန်မြောက်ရုံးချင်းဖြစ်ရုံးထုတ်ခဲ့တာပါ။ ဒီကနေ့ရုံးချိန်မှာတော့ပြမှုကျူးလွန်တယ်လို့ဆွဆွဲခံထားတဲ့သူဘက်ကတရားလွှတ်တော်ရှင်နဲ့ဦးစိုးစိုးမျိုးကတသိကံပစ္စည်းဖြစ်သတ်မှတ်ပေးဖို့တင်သွင်းထားတဲ့တမင်းငင်းစီဂျာနေကိုတသိကံအဖြစ်မှာပယ်ချလိုက်တာဖြစ်တယ်လို့သိရပါဗျ။တသိကံဖြစ်တင်သွင်းထားတဲ့မှာထောင်ချောင်များဆောင်မှာဟာတရားလိုခံစားချက်နဲ့ရေးသားထားတာဖြစ်ပြီး ပါဝင်တဲ့အကြောင်းအရာတွေကလည်းအမှုနဲ့ပတ်သက်တဲ့အမှန်တရားတွေရေးသားထားတယ်လို့ယူဆလို့မရတဲ့အတွက်တသိကံအဖြစ်ကပယ်ချလိုက်တာဖြစ်တယ်လို့တရားဝင်ကတာဝန်ရှိသူတူရဲ့ပြောကြားချက်အရသိရပါတယ်။အဲဒီနောက်မှာတော့လူသက်မှုကျူးလွန်တယ်လို့ဆွဆွဲခံထားတဲ့အမျိုးသားနှူးနဲ့အမျိုးသမီးတူကိုဇွန်လ29ရက်နေ့မှာအရှေ့ပိုင်းခရင်တရားဝင်မှာပဲဆက်လက်စစ်ဆေးသွားမှာဖြစ်တယ်လို့သိရပါတယ်။ တေဆုံးသူကိုရဟင်းဟာတမလီနှင်းစီဂျာနယ်ရုံးငန်းကျွန်းမှာဧပြီလ16ရက်နေ့ကဓာတ်ထိုင်ရတွေနဲ့တေဆုံးခဲ့တာပါ။အဲဒီမှုနဲ့ပတ်သက်ပြီးပဇွန်နာမြို့နယ်တရားရုံးမှာမေလ4ရက်နေ့ကဒုတိယအကြိမ်6ရက်ရမန်ယူပီရဲ့နောက်မေလ17ရက်နေ့မှာအရှေ့ပိုင်းခရင်တရားရုံးမှာတရားစွဲဆိုတင်ပို့ခဲ့တာပါ။ ဇွန်လ9ရက်နေ့မှာတော့တရားခွင်ဘက်ကတက်တည်အဖြစ်တင်ထားတဲ့ဂျာနယ်ကိုစတင်စစ်ဆေးကြတာဖြစ်ပြီးဒီနေ့မှာတော့တက်တည်ကန်တင်းတဲ့မတင်းတဲ့ကိုအမိန့်ချမှတ်ခဲ့တာပဲဖြစ်ပါရဲ့ရှင်။